အားလုံးပဲမင်္ဂလာပါရောဘလုံးမှပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခါညံစမ်းမှာတော့ကျွန်တော်တို့ကပစ္စည်းတွေသုံးပြီးတော့ကျွန်တော်မမေးတော့ဒီခါကျတော့ကျွန်တော်ငယ်တုန်းကကျွန်တော်မေးခဲ့ကြတဲ့စက္ကထာပေါ့နော်အဲ့တော့မသိသေးတဲ့စက္ကထာတစ်ခုကိုကျွန်တော်မေးမယ်အဲ့တော့စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်အဲ့တော့အဲ့ဒီစက္ကထာကဒီဘက်ခင်မှာပေါ်လာတာပေါ့နော်အဲ့တော့အဲ့ဒါကိုတငယ်ချင်းတယောက်ကကျွန်တော်မေးဘူးတာပေါ့အဲ့တော့အဲ့ဒီဥစ္စာရဲ့ဆောက်ထုတ်ထဲမှာသူဖတ်ဘူးတာတဲ့နော်အဲ့ဆောက်ထုတ်ကဆရာကြီးရောရေးရတဲ့ဆောက်လာတော့မသိဘူးပြာနော်အဲ့တော့ဆရာကြီးရောရေးရဆိုရင်ကျွန်တော် credit ပေးပါတယ်အဲ့တော့ကျွန်တော်စကားပုံလေးအဲစကားလေးကျွန်တော်စမေးမယ်ပေါ့နော်နေတော့မတ်တက်ဝိတ္တောရင်ကောင်သူ့ရဲ့အုတ်ထုတ်လေးကိုချွတ်ပြီးတော့မောလိုက်တာ ਨੇ ရှင်နေကိုအေးသွားတာပဲโอเคကျွန်တော်နောက်တစ်ခေါက်ထပ်မေးမယ်နော်နေတော့မတ်တက်ဝိတ္တောရင်ကောင်သူ့ရဲ့အုတ်ထုတ်လေးကိုချွတ်ပြီးတော့မောလိုက်တာ ਨੇ ရှင်နေကိုအေးသွားတာပဲโอเคအဲ့ဒီရဲ့အဖြေကိုစဉ်းစားတာပါဖြေရပြီဆိုရင်ကွန်မန့်အောက်မှာဝင်ပြီးတော့မှတ်နိုင်ပါတယ်အဲ့တော့ပြောဖို့ကောင်းပါတယ်ဒီအဖြေကိုကျွန်တော်နောက်တဲ့ဗီဒီယိုဖိုင်တစ်ခုမှာပြောပြပေးပါမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ် bye bye